အားလုံးမင်္ဂလာပါ။ဘက်စကာရဲ့တင်ညာရေးကနေကြိုဆိုပါရစေ။ဒီကျေကတော့ဘက်စကာရဲ့ Great Six စနစ်တဲ့ဗားရယာအားလုံးကိုတင်ညာပေးသွားမယ်။ဒီကျေတော်ဝင်ခိုင်ဖြစ်ပါတယ်။ဒီနေ့သားတို့သမီးတို့ကိုဒီကျေတင်ညာပေးမယ်။ဗားရယာလေးကတော့ပထဝီဝင်ဗားရယာလေးပဲဖြစ်ပါတယ်။အခန်းကလက်တွေ့ပထဝီဝင်ဆိုတဲ့ခေါင်းစဉ်လေးနဲ့ပတ်သက်ပြီးတော့ဒီကျေကစတင်ပြီးတော့တင်ညာပေးသွားမယ်။လက်တွေ့ပထဝီဝင်မှာပထမအဆုံးကလေးတို့ကဒီပထဝီကိုကလေးတို့လေ့လာတဲ့အခါမှာဆိုရင်ညီပုံကမရှိမဖြစ်လိုအပ်တဲ့အထောက်အကူဖြစ်တယ်။ညီပုံမှာပါရှိနေတဲ့ပထဝီအရှက်လက်တွေကိုတောင်းတိုးဆက်ဆက်ပြီးတော့ပုံမှုလည်းသိရှိလာနိုင်တယ်။ဒါကြောင့်ညီပုံတွေရေးဆွဲနှီးနဲ့ညီပုံအမျိုးအစားတွေကိုရှင်းလင်းပြီးတော့ဒီခန်းမှာရှယ်လို့ဖော်ပြထားပေးတယ်။ညီပုံရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ညီပုံဆိုတာကကမ္ဘာမြေမျက်နှာပြင်တစ်ခုလုံးဒါမှမဟုတ်တစိတ်တသေးသားကိုအရှိုးကျတူညီအောင်လို့ရေးဆွဲထားတဲ့စနစ်ပုံဖြစ်တယ်။ပထမအဆုံးရှယ်ဦးကမျိုးပုံအမျိုးအစားများအကြောင်းကိုပြောမယ်။မျိုးပုံမျိုးအစားတွေအများကြီးရှိပေမဲ့လည်းသားတို့သမီးတို့ဒီ glasses မှာဆိုရင်မျိုးပုံ၃မျိုးကိုပဲသိရှိလေ့လာရမယ်။နိုင်ငံတစ်ခုဒါမှမဟုတ်ဒေတာတစ်ခုရဲ့ဧရိယာအတွင်းမှာဆိုရင်မျိုးတွေညီချောင်းစားတဲ့အရှင်းရာတွေကိုထည့်သွင်းပြီးတော့သူတို့နဲ့ထိစပ်နေတဲ့ပတ်ဝန်းကျင်မှာရှိနေတဲ့နိုင်ငံဒါမှမဟုတ်ဒေတာတွေအညီနဲ့နယ်နိမိတ်မြင်းတွေနဲ့တွဲဖက်ဖော်ပြထားတဲ့မျိုးပုံကိုတည်နေရာပြမျိုးပုံလို့ခေါ်တယ်။တချို့တည်နေရာပြမျိုးပုံတွေကလက်တီကျူ၊လောင်ကြီးကျူမြင်းတွေနဲ့ဖော်ပြထားတယ်။မြင်းနဲ့နာသွင်းမြင်းပြမျိုးပုံအရေးပါတဲ့ပထဝီဆိုင်ရာလက္ခဏာရပ်တွေရဲ့တည်နေရာကိုဖော်ပြခြင်းဖြစ်တဲ့ဒီပုံလေးမှာတောင်တန်းတွေတစ်တော်တွေခြံဝန်းတွေဖြင့်မြေချောင်းအင်းရိုင်ပင်လယ်တွေကိုအဓိကဖော်ပြထားတယ်။ဒီလက္ခဏာရပ်တွေကိုအယောင်အမျိုးမျိုးသုံးပြီးတော့လည်းဖော်ပြထားတယ်။အဲ့ဒီမြေပုံလေးမှာဆိုရင်အယောင်ကိုသုံးပြီးတော့ဖော်ပြတဲ့အခါမှာအသုံးပြုတဲ့အယောင်တွေကရင်ရှိတဲ့နေရာအားလုံးကိုအပြာရောင်တစ်တော်နဲ့တစ်ပင်ထူထပ်စွာပေါင့်နေတဲ့နေရာတွေကိုအစိမ်းရောင်စိုက်ပျိုးနေရှိတဲ့နေရာတွေကိုအဝါရောင်လူနေတိုင်းနဲ့နေရာတွေကိုအနီရောင်တောင်ကုန်းတောင်တန်းကုန်းမြင့်တွေကိုအနှင်းကနေပြီးတော့အမြင့်ကိုအညိုရောင်ကိုအညောင်အနူးကနေအရင်ကိုတဖြည်းဖြည်းပြောင်းလဲအသုံးပြုပေးတယ်။အနှင်းအမြင့်ကိုကွန်တိုမြင့်နေနဲ့လည်းရေးဆွဲဖော်ပြကြတယ်။လမ်းမန်းဆက်တွေ့ရေးပြမိပုံနိုင်ငံဒါမှမဟုတ်ဒေတာတစ်ခုမှတည်ရှိတဲ့ဆက်တွေ့ရေးလမ်းကြောင်းနဲ့ကာဂိတ်တင်မောစိတ်၊လေးစိတ်၊ဘူတာယုံတွေရဲ့တည်နေရာကိုဖော်ပြထားတဲ့ပုံဖြစ်တယ်။အဓိကစက်တွေကိုကြည့်မယ်ညီပုံဆိုတာကပထဝီဘာသာရပ်ရည်ကိုလေ့လာတဲ့အခါမှာမရှိမဖြစ်လိုအပ်တဲ့နေ့တင်ထားကိုပစ္စည်းဖြစ်တယ်အဲ့ဒီမှာတည်နေရာပြညီပုံဆိုတာကကြတော့သူတို့နဲ့ထိစပ်နေတဲ့ပတ်ဝန်းကျင်မှာရှိနေတဲ့နိုင်ငံဒါမှမဟုတ်ဒေသတွေရဲ့အမည်နဲ့နယ်နိမိတ်မြင်းတွေနဲ့တွဲဖက်ဖော်ပြလာတာကိုခေါ်တယ်လေ့ကျင့်ရန်မိကုံများညီပုံဆိုသည်မှာအဖယ်နည်းညီပုံဆိုတာကကမ္ဘာမြေမျက်နှာပြင်တစ်ခုလုံးဒါမှမဟုတ်တစိတ်တဒေတာကိုအချိုးကျတူညီအောင်ရေးဆွဲထားတဲ့စနစ်ပုံဖြစ်တယ်။လက်တီကျူးနဲ့လောင်ကြီးကျူးမြင်းကမ္ဘာပေါ်မှာရှိနေတဲ့နိုင်ငံတွေတိုက်ကြီးတွေသမုဒ္ဒရာကြီးတွေနဲ့ဒေတာတွေရဲ့အမှန်ရှိနေတဲ့အရွယ်အစားပုံတံတန်းနဲ့တည်နေရာတို့ကိုဆောင်ရွက်ပုံမှာဖော်ပြဖို့အတွက်အခက်အခဲရှိလာတယ်။ဒါကြောင့်ဒေတာတွေရဲ့တည်နေရာကိုစိတ်ကူးမြင့်ချောင်းတွေအကွက်ဆရေးဆွဲခြင်းနဲ့ဖော်ပြနိုင်တယ်။ဒီလိုမျိုးစိတ်ကူးမြင့်ချောင်းတွေရေးဆွဲရာကနေပြီးတော့ဖြစ်ပါလာတဲ့မြင့်ချောင်းတွေကိုလက်စီကျူးမြင့်နဲ့လောင်ဒီကျူးမြင့်နေဆိုပြီးတော့သတ်မှတ်ခေါ်ဆိုရဲ။ကပ္ပဝင်ရောကပ္ပဗဟုကိုဖြတ်ပြီးတော့ကပ္ပရဲ့ဗဟုကိုဖြတ်ပြီးတော့ကပ္ပမြောက်ဖက်ထိညောင်ဝင်ရိုးစွန်းနဲ့တောင်ဘက်ထိတောင်ဝင်ရိုးစွန်းကိုဆက်ဆွဲထားတဲ့မြေဖြောင်းကိုကပ္ပဝင်ရိုးစွန်းလို့ခေါ်တယ်။ကပ္ပဝင်ရိုးရုပ်ဒီမှာနော်။မြောက်ဖက်နဲ့တောင်ဘက်ကိုဖြတ်ပြီးတော့ဆွဲထားတဲ့နေရာကိုဝင်ရိုးလို့ခေါ်မယ်။ Equator ကပ္ပလုံးပေါ်မှာမြောက်ဝင်ရိုးစွန်းတို့မှာအကွာအဝေးတူညီစွာဖြင့်ကပ္ပအလယ်ကိုဖြတ်၍ကပ္ပတစ်ပတ်စိတ်ကူးဖြင့်ဆွဲထားသောဆဝိုင်းမြင်းကို Equator ဟုခေါ်သည်လက်တီကျူမြင်းများ၏အလယ်ဗဟိုတွင်တည်ရှိသည့်တုံညာဒီဂရီလက်တီကျူအမြင်းအဖြစ်သတ်မှတ်သည်ကျေတို့ဒီမှာဆိုရင် Equator မြင်းဒါလေးကကျေတို့ဒီအနီရောင်လေးနော်ဒီနီရောင်လေးကိုကျေတို့ဘာလို့ခေါ်မှာလဲဆိုရင် Equator မြင်းလို့ခေါ်မယ်ကဲနောက်ကောင်းစင်လေးဆက်ကြည့်ရအောင်လက်တီကျူမြင်းမှာ
อีกวันหนึ่งแม่ไม่อยู่ส่งอาทิตย์อีกวันหนึ่งแม่ยังเห็นเสียงทางตรงแม่ไปที่เมืองกูแม่เล่าที่จู่ๆขอบีสุสุมาโก้เสียดีกว่าสิ่งดีอีกวันหนึ่งแม่ยังเห็นดีมาส่งอีกวันหนึ่งแม่ยังที่นี่เลยเขาไปน้องยังจ่ายนี่อะไรยังจ่ายนี่ยังเชื่อรู้เปล่าใช่ไหมส่วนสุสุมาโก้เสียดีกว่าสิ่งดี อีกวันหนึ่งแม่ตั้งวิญญาณส่งอาทิตย์ตั้งวิญญาณจะเอาไปตั้งวิญญาณส่งอาทิตย์อีกวันหนึ่งแม่ยังยิ้มใส่ท่าเลยตั้งไปสี่เมื่อกูตั้งแล้วที่จู่ๆขอบีดอสุสุบังกูใส่ที่กับวิชิเมตาจังยังวิญญาณส่งเนี่ยตั้งวิญญาณส่งเนี่ยจะมาส่งสุสุบังแต่ยาเสียที่กับวิชิเมยังวิญญาณส่งเนี่ยเชื่อรู้ปะเลยตั้งวิญญาณส่งจะมาสุสุบังเปล่าใช่ไหมส่งแต่ยาเสียที่กับวิชิเมลองที่จู่เนี่ย เนี่ยวิญญาณส่วนเนี่ยตั้งวิญญาณส่วนนู้นก็สับปีตั้งเนี่ยวิญญาณท่าล้อสาวไอ้เจ้าเมียเนี่ยกูลองจีจูเมียเนี่ยกูขอดีที่มาจะเชื่อถือเนี่ยนี่ก็พาเลยส่วนลองจีจูเมียเนี่ยเจ้าแม่เอ็งก็เลยนั่งเงียบมาชี้เนี่ยคุณเนี่ยยังกูพิจารณาเสียเรื่องนี้กูต้องยังที่เกี่ยวกับลองจีจูเอ็งก็เลยมาชี้เนี่ยคุณเนี่ยยังกูพิจารณาเสียเรื่องนี้กูต้องยังที่เกี่ยวกับลองจีจูทำมาไม่好 三川，美丽的颜色不要等么的。东家这个位就让记住名言，一千八万岁，两位有数呢，单位有数过三十台呢，三万一千里过，一千两记住名路口没，小弟们马上打卡，一千两记住，好了，地东家这个位让记住也，一千八千万三对台那的，一千两记住名里路口边了。叔叔房，大家是谁？这个位是吗？ 东阳这个位，咱们就明年俺老爸妈说的，明年有数呢，就入怕嘞。地单位有数呢，够十岁他嘞，三万一千里够。俺老郎记住，明年可比了，叔叔帮大家写写这个利息没？地爸妈个大家写写，就入个地爸妈个大家写写，叔叔帮不老些嘛嘞，所以东阳少写这个利息没？最近也没过年，那么的，张南娘啊，你来嘛？ 那来嘛，阿先洗了十万个，可怕老保一批，洗水的，淘宝买的，两位有送，单位有送的，一柜大肉个泡饼的，来地就绵绵锅巴，洗水吧。给大家说说个，那来嘛阿先，他说阿先我那水没做，先说个不老那水嘛来送，得来嘛那水没，阿先我干啥了？他说先干什么？十万的裤了，完了没？那咱们先十万的了，完了完没呢？得来嘛阿先洗的十万的裤水没？ 这边的阿卡妈的，阿里中帮忙嘛？两位有送，单位有送的，衣柜大的，他就说如果温柔松松的怕的，说如果，可把老人苗盆的话，当把退过十对台的尼姑，把路口买来送，温柔松，他说他家说如果把钱买来送，阿来讲这这嘛天下没喏，温柔松的天没，比他苗温柔松，单位有送，阿说苗温柔松，当说阿来讲的就把钱买来送，衣柜大些没。 大家切入八千马来，所以衣柜大片没，两位有送，就叫衣柜大，后边把钱把钱买来，所以单位有送，阿爸爸妈妈不老些买来，所以两位有送。然后现在第二天，第二天刚明天把钱买来，就衣柜大，第二包干咋了？两位有送片没？第二干咋了？单位有送片没？好了，泡片比较切入个，那地就明年过泡片吧，昨天出来大家他把来，所以那地就明年的。 给老太，那么困过几夜去了？那么困没困累嘛？个，那来嘛，先去了十万个，可把老板去泡饼皮，淘宝买的两位有送，单位有送，当伢这个位两季就年，而且两季就年，那两季就年路过，也是假吧？然后小路讲，送那路呗，那来嘛，先就说，先问那小不老谁买来送，得来嘛，晚上来没？晚上回来看嘛，小路讲，这个看，虽然嘛个两位有送。 单位有送，他起码属于阿来讲这点嘛，这个温柔送的哪来没？大姨讲，把钱买来送，温柔送。好比喏，他讲温柔送片没？比单说，两位有送，阿婆讲，切如果两位有送片没？阿哥单位有送片没？东阳这个位让记住，东阳这个位让记住，说切如果大姨讲把钱买来送，东阳这个位让记住面片没？ 啊，谁能浪迹就你，谁能浪迹就说，说地板马上能浪迹就不？他讲，说如果能浪迹就偏门，他里头干啥咯？谁浪迹就偏门？他像地板那个，谁浪迹就路高深得来没？地板马干啥？说他干啥咯？能浪迹就路高深得来没？他就比如。
ตุเชรุสวยทันทาร์เรนนั่นแหละมาเช่นสิ่งเดียวสังวันกูกระเป๋าเราปงที่เลเชกันยิ่งสวยไหลกีที่ปงโมมาอปงมามียาวิโยสุเชลที่มาอปงมากามียาวิโยสุที่อามากาตาโรตังวิโยสุที่มาเชกาตาตุนยาที่เกวีลองจีจูเย่ที่มาเชรุกะไอตุนยาที่เกวีเอาเข้ามากะเอาลองจีจูตุนยาที่เกวีเอชิบมากาตาโรสวยว่าที่วิโยสุมาที่เป็นมาบ้างเนาะ ที่วิญญาณส่วนใหญ่เชื่อว่าอาชีพมากาตาโรอาชีพลองจีจูวิญญาณส่วนใหญ่อนาคตมากาตาโรอนาคตลองจีจูนี่นี่ก็เชื่อยิ่งเสียใจเจ็บเจ็บเลยแต่ที่นี่เชื่อว่าอาการน่ะและด้วยปัจจัยวิสุทธิการสื่อมาจังอย่างนี้ที่เท่ากันเป็นยาลูกบีบาร์บีที่เชื่อตั้งงานสารีกูที่นี่มาเป็นยานาวามะเช่นบีบีดอที่ชูบีจารีก็ได้รู้อารมณ์ดูเชื่อกันทุกเป็นเจสุตินชีบาร์เลยน่าละเมตั้งงานสารีมาเชื่อว่าเป็นทุกจาวามะ